ကူးတူးကတော့အဲကျွန်တော်ထင်တာတော့အဲသူများတွေပြောနေတာမြင်တော့မော်ကူးနေတဲ့အချိန်မှာတဲ့ဟာမူလီနဲ့စကူနဲ့ဟွန်းဆိုလာပဲအဲ့လောက်ပါပဲဒါပေမဲ့အဲ့မူကူးတူးကတော့အကုန်လုံးကကြိုက်မှာဖြစ်တယ်မူစကူတူကတော့အဲကျွန်တော်ထင်တာတော့အဲသူများတွေပြောနေတာမြင်တော့မော်ကူးနေတဲ့အချိန်မှာတဲ့ဟာမူလီနဲ့စကူနဲ့ဟွန်းဆိုလာပဲအဲ့လောက်ပါပဲဒါပေမဲ့အဲ့မူစကူတူကတော့အကုန်လုံးကကြိုက်မှာဖြစ်တယ်ဘယ်လိုမျိုးအသေးအဖွဲ့ဆိုတော့အဲ့လိုပဲထဲလာကျွန်တော်ကတော့အရင်ဖွင့်မဆိုတော့ပါဘူးဖွင့်ဆိုရင်လည်း तू ကဒီအမောင်နဲ့ကမထွက်တော့ဘူးလေ तू ဖွင့်ဆိုရင်လည်း Telegram နဲ့ကမထွက်တော့ဘူးဟုတ်တယ်မလားအဲ့တော့မဖွင့်ဆိုတော့ပါဘူးအမှန်တော့ကျွန်တော်မနက်ကနေနဲ့အဲ့ရထားတာနောက်ကြရတယ်နောက်ကြရကျွန်တော်ဒါကြည့်လိုက်တဲ့အချိန်မှာလိုင်းပေါ်မှာတော်ကြနေမူစကူတူကပါတယ်ပေါ့။အဲဘာတွေလဲပေါ့။အဲတခုခုဆိုဆက်စုတတ်တဲ့လူတွေအကျင့်တော့အဲ့ဒါမဟုတ်ဘူးလားဟုတ်လားတော့ခါလဲဖြည်သွား။မူစကူတူဆိုကျွန်တော်ရိုက်လိုက်တာအမရောဆိုအောက်ကထွက်လာတော့အဲ့အကြမ်းမှဒါပါလားပေါ့။တော်သေးတာမသိလိုက်ရတော့နှုတ်မကွဲကွဲနောက်ကြအောင်။ကွဲမိလိုက်တယ်နော်။ဟုတ်ကဲ့။ကိုကအဲ့လို train လေးတွေကိုလေးထားလိုက်ကလေးတက်ပြီးဆက်ရိုက်ကြတယ်ပေါ့။ဒီဥစ္စာကတော့မရိုက်ဖြစ်ပါဘူး။ဒါမျိုးတွေကြတော့ကျွန်တော်ထင်ပါတယ်။ဒါတွေကဟိုကြာမခံနဲ့ဟိုဟာပြောရတော့အတုံးလုံးတွေကိုကျွန်တော်ထင်တယ်လေဟိုသွားပြခဲ့ရင်တော့မှကျွန်တော်တို့ကဟိုဓာကြီးတွေကိုသွားပြီးတော့ main တည်ပြီးတော့သွားရရင်လည်းအဆင်မပြေဘူးဒီဥစ္စာအမောင်နဲ့ရိုက်မှရမယ်မိုးစက်နဲ့မန်းနေနဲ့ဟိုဟာမိုးစက်နဲ့မန်းနေနဲ့ပြီးတော့ဟိုဟာလည်းပါတယ်မက်အီမီဇန်လည်းပါတယ်ခင်ဗျဟုတ်ကဲ့ဟိုအလွဲကတော့ဘာမှတော့တုံတောင်တိတ်မရှိပါဘူးအဓိကတော့မင်းကိုကျွန်တော်အလုပ်လုပ်တာကျွန်တော်နဲ့မင်းနဲ့ပထမဦးဆုံးစုံတွဲမှုလို့လည်းပြောလို့ရတယ်လိုက်လွင်တာမဟုတ်ကျွန်တော်လိုက်လွင်တာနဲ့မဟုတ်ကျွန်တော်ကြောညာပါရိုက်တယ်ကြောညာရောရိုက်တယ်ဆိုတော့ဟိုအတွေ့အကြုံတစ်ခုကျွန်တော်ပြောရတယ်အများကြီးဖန်ပြီးပြတယ်ပေါ့အဲ့မှာသူနဲ့ကျွန်တော်နဲ့အရန်စားတဲ့အခန်းတွေပါတယ်ပေါ့အဲကျွန်တော်အစားစားမူစကူဒူးတာမဟုတ်ဘူးနော်စားတာကိုပြောတာဒီစားဟိုဟုတ်တယ်ဟိုကလည်းအစားတော့ကိုအဓိပ္ပာယ်ဖွင့်နေမှာအဲမင်းနဲ့ကျွန်တော်အဲ့လိုအစားတော့ခန်းတွေအများကြီးစားရတဲ့ဟာတွေအားတွေအားရပါစားအားတွေအမှတ်တရပါသူမနေ့ကခုနကပြောသလိုသူကဟိုဟာပေါ့သူက update အရန်ဖြစ်တဲ့အမျိုးသမီးတယောက်လို့မြင်ပါတယ်အဲသူ update ဖြစ်တဲ့အတွက်ကိုဒါသူအဲ့ trend တွေကိုသူမှီအောင်လိုက်နိုင်တယ်ပေါ့ပြောရရင်တော့အားကြောင့်မလို့ကျွန်တော်သူ့ကိုတတိထားမိတာဖြစ်မယ်အဲစသီတော့တော့သူအဲ့လို like တွေပါတယ်မှာသူအဲ့လိုဈေးရောင်းတာပါညာသူပုံစံတစ်မျိုးလေးဖြစ်နေတယ်အဲ့ဒါကျွန်တော်စတတိထားမိတယ်ပြီးတော့ကျွန်တော်နဲ့ကိုပညာနဲ့ပထမဦးဆုံးပေါ့နော်ကိုပညာနဲ့ကျွန်တော်ပထမဆုံးရိုက်တဲ့ကြုံညာရှိတယ်ဟိုတိုင်းကြုံညာပေါ့တိုင်းနဲ့ကျွန်တော်တို့ဟိုဟာပေါ့တနက်ပြစ် game ကြုံညာပေါ့တနက်ပြစ်ဂိမ်းဆိုဟိုလူလောင်းသားဂိမ်းမဟုတ်ဘူးနော်တနက်ပြစ်ဂိမ်းကြော်ညာအဲ့ကြော်ညာကိုပညာနဲ့ရိုက်တော့ကိုပညာကသူကနောက်တယ်တိုင်းလောက်ကမှရေးကြီးဆုံးကတွင်းအားกว่าဆက်အဲ့အဲ့မှန်မန်နေကိုကျွန်တော်ပို့ပြီးတော့ဟိုကိုတတိထားမိပြီးတော့ပို့ပြီးတော့အားပေးရတာပေါ့နော်ဟုတ်ကဲ့အဲ့တော့ဒါလူကြီးတွေရဲ့ခါမျိုးကြောင့်ဟိုပြည့်စိတ်စိတ်ပြည့်စိတ်ပေါ်တော့မရှိလေဆွဲစိတ်တော့မရှိဘူးအရန်ဟိုပြောရင်တော့အလုပ်ပေါ် respect ရှိတယ်ပြီးတော့အလုပ်ပေါ်အရန်လေးစားတဲ့အမျိုးသမီးတယောက်လို့မြင်မိပါတယ်အဲကျွန်တော်ဟိုဘက်မှာခုနပြောခဲ့သလိုပဲအဲသူကမနက်ဖြန်လို့လာမယ့်နေ့ဆိုရင်သူဒီနေ့ညမှာသူလိုက်လွင်တယ်လိုက်လွင်ပြီးတော့နောက်နေ့မနက်ကျတော့သူလင်းအစိုးရေးစီးလာတယ်ကျွန်တော်စီဘိတ်ကိုရောက်လာတယ်ဘိတ်ကိုရောက်တော့သူကြောင်ညာတန်းရိုက်တယ်ရိုက်ပြီးတော့အမှန်ညကျတော့လိုက်လွင်တယ်လိုက်လွင်ပြီးတော့နောက်နေ့မနက်လင်းစီးပြန်သွားတယ်ကျွန်တော်ဟိုတယ်မှာ7လောက်12လောက်နိုးတော့သူရန်ကုန်မှာလိုက်ထားလွင်တယ်အလုပ်တာအရန်ကိုပြောရရင်တော့အလုပ်ပေါ်တကယ်ကိုကြိုးစားတဲ့အမျိုးသမီးတယောက်လိုမျိုးပါဟုတ်တကယ် like ကိုလေကျွန်တော်အဲ့ဖုန်းထဲရပဲမနေ့ကိုကြည့်နေတာအခုလိုထိုင်ကြည့်ရလိမ့်မယ်တခါမှတွေးမထားဘူးအကြည့်နေထိုင်ပြီးတော့ငုံတော့စီလမ်းတော့နေတော့ကြောက်ကြောက်ရနေတော့မနေ့ကောဆွဲဖြစ်ပါတော့လည်းဝါသနာပါရဲ့မနေ့ကဝါသနာပါတယ်ဗျအဓိကမနေ့ကအချိန်မပေးနိုင်ဘူးဖြစ်နေတာလို့ကျွန်တော်မြင်နေပေါ့နော်အခုဒါဒီဥစ္စာရိုက်တာတော့မှကျွန်တော်ကပွင့်လင်းပြောရင်မနေ့တို့မိုက်အီမီဒန်တို့အားတဲ့ရက်ကိုကျွန်တော်အလေးပေးပြီးကျွန်တော်လုပ်ပေးလိုက်တာဟိုကျွန်တော်မအားတဲ့ရက်တော့ကျွန်တော်ရိုက်ကူးကြီးတွေပါကျွန်တော်ရက်ရွှေ့ပြလိုက်တယ်မနင်းတို့မိုက်အီမီဒန်တို့သူတို့ကဟိုပြောရင်မနင်းဆိုအရင်အလုပ်များတာ哦နေ့တိုင်းနီးနီးသူ့ကို light တွေ light ကိုသူကတစ်ခုတည်းမဟုတ်နှစ်ခုသုံးခုတွေအဲ့လိုလောက်တာ哦တနေ့လုံးအဲ့တော့သူ့ကိုအဓိကထားပြီးတော့သူအားမရက်ကလေးနဲ့ကျွန်တော်ရိုက်ပေးရဆိုတော့ဇလန်းတွေဘာတွေကိုကျွန်တော်တို့က join မို့ဖိတ်ခေါ်ရင်တော့မှသူ့မှာအချိန်တော်တော်ပေးဖို့သူစဉ်းစားရမယ်လို့ကျွန်တော်ကြင်တယ်ဟုတ်ကဲ့အဲ့ဒါကတော့အရင်ကြီးတော့ဟိုကျွန်တော်တော့ရှင်းမပြပြတော့ဘာကြောင့်လဲဆိုတော့ဟိုကိုလုံးနေတာကိုကိုပံဝင်ခြင်းလည်းတည်တယ်ကိုကိုယ်တိုင်လည်းတည်တယ်ပြီးတော့ဟိုဒီဥစ္စာကြီးတင်ပြောရရင်တော့ပြောဒါကိုအမြဲတမ်းတင်နေပြီးတော့ဟိုတန်းရှင်းရှာရတယ်လို့ကျွန်တော်တို့ထင်ကြမှာလဲဆိုရယ်အဲဒီအတွက်လဲဒါကျွန်တော်ဖြည့်ရှင်းတာမို့ဒီအတွက်လဲကျွန်တော်အားကြောင့်လို့အရင်ကြီးလဲကျွန်တော်မတင်ပြတော့တာဟိုကိုလုံးချရှိတာလို့လုတ်ပေးလိုက်တယ်ယနေ့ချိန်ပြီးတော့ယနေ့ချိန်ကြီးကျွန်တော်ဟိုမှတ်မိသေးတယ်လွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ဖြစ်မယ်ထင်တယ်ဟုတ်အဲ့ကလေးဆိုယနေ့ချိန်ကြီးကျွန်တော်စောင့်ရှောက်ပေးနေရအောင်ပါเนาะဒါလေးဆိုကျွန်တော်တင်မပေးပြည်လားဟိုစောက်အပေါက်မှာပါတယ်ကလေးလေးအဲ့ကလေးဆိုယနေ့ချိန်ကြီးကျွန်တော်ဟို
လုပ်ပေးနေတော့မှာပေါ့နော်ပြီးတော့အခြားသောအဖို့ပွားနှစ်ဦးသုံးရှိပါတယ်အဲလုပ်ပေးပြပါတယ်မတင်ပြတော့ဘူးဟုတ်တယ်ကျွန်တော်ဒါဘုရားရဲ့ညညာလို့ပြောနေတာဟုတ်တယ်အော်ကျွန်တော်လက်ရှိကျွန်တော်အခုရုပ်ရှင်ကားကြီးတွေလည်းရိုက်နေပါပြီကျွန်တော်အခုဇလန်းတွဲကြီးလည်းရိုက်နေပါတယ်ခင်ဗျာအခုပြီးတော့လက်ရှိလည်းကြော်ညာလေးတွေလည်းကျွန်တော်ဟိုဒါကတော့ကျွန်တော်ပုံမှန်ပေါ့နော်ဒက်ကူးရဲ့ဥစ္စာလေးတွေရိုက်နေပါတယ်ခင်ဗျာဆိုတော့ဟိုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ရဲ့အမှုပညာလှုပ်ဆောင်မှုတွေမှာလည်းအမားရင်းနေရှိခဲ့ရင်လည်းဝေဖန်ထောက်ပြပေးပါအဲကျွန်တော်တို့အချင်ညာနေပေးခြင်းရင်လည်းကျွန်တော်ရဲ့မိုးဆက်ပေးမိုးဆက် official ပေးမှာလာပြီးတော့အချင်ညာပေးလို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်